စတုံးစီဝယူခွင့်ကပြစမကမှာပါရှိတဲ့ရင်အမှတ်နဲ့ပဲစတုံးစီဝယူခွင့်ရှိကြောင်းမြန်မာနိုင်ငံစတုံးစီတင်းသွင်းရောင်းချဖြန့်ဖြူးရေးအသင်း စတုံးစီဝယူခွင့်ကိုစမကတ်စနစ်နဲ့ဆောင်ရွက်ခြင်းဟာတရက်ကိုတစ်ချိန်တာအကန့်အသတ်နဲ့စီဝယူဖို့ဆောင်ရွက်ခြင်းမျိုးမဟုတ်ကြောင်းMPTA တာဝန်ရှိသူရဲ့ပြောကြားထားချက်အရသိရပါတယ်။ပြည်တွင်းမှာတုံ့ဆွဲနေတဲ့စတုံးစီပမာဏအတိအကျကိုသိရှိပြီးညီမြတင်သွင်းရမှာကိုသိရှိစေဖို့ဆောင်ရွက်ခြင်းသာဖြစ်တယ်လို့ဆိုပါတယ်။စတုံးစီဝယူခွင့်ကပြားဟာစီဝယူချိန်မှာကားနံပါတ်ရင်းအမျိုးအစားနဲ့ဝ
လီမျိုးတွေမှာစမ်းသပ်အသုံးပြုသွားဖို့စီစဉ်ထားပါတယ်။ယနေ့ရန်ကုန်အထိုင်တက်စီ92ရွန်တလီတာ3135ကျပ်95ရွန်တလီတာ3290ကျပ်ရိုးရိုးဒီဇယ်တလီတာ2585ကျပ်နဲ့ပရီမီယံဒီဇယ်တလီတာ3230ကျပ်သတ်မှတ်ရောင်းချနေကြောင်းပါခင်ဗျာ။Thank you.